ဒီနေ့ကျွန်တော်တို့ဒီမြန်မာဖောင်ဒေးရှင်းမှာခုနှစ်နှစ်ရှိပြီပေါ့เนาะဒီထောင်သားလည်းခုနှစ်နှစ်ရှိပြီခုနှစ်နှစ်ထဲကစပြီးတော့မမခန်းစပြီးတော့ပါဝင်ခဲ့တယ်ပေါ့เนาะရေးပေးတွေလည်းမတို့ဒီကေရွှေနေဘွက်တွေနဲ့လည်းတွားခဲ့တယ်လှူခဲ့တယ်ပေါ့เนาะဟိုတရားတွေကတော့အများကြီးပါပဲဒါပေမဲ့အခုအခုကကျတော့ပရိုက်တာတင်တန်းเจ้าကြီးကတော့အခမဲ့ပေါ့เนาะပရိုက်တာတင်တန်းเจ้าကြီးကိုလုံမ
ဟိုဂျာလမလည်းပေါ်လာပါတယ်ဟိုဟာမှာအထန်းတက်ပင်တို့အဲနောက်ပြီးတော့ဟိုဟာပေါ့မှော့ပြီးရောပါတော့မှာလည်းမြင်နေရပြီးတော့လှူထားတယ်မြေခွက်တွေဒါမဲ့လည်းဟိုလုံးဝအကောင့်ထဲမဖော်ရသေးဘူးပေါ့နော်ဟိုအခုကျတော့ဒီတင်ငန်းချောင်းကဒီဖုံးပြားကြီးရနေပြီးတော့မှဒီနေရာလေးပေးတဲ့အခါကျတော့မတို့ရုံးနေရာလေးတော့ဒီနေ့ရခဲ့တယ်ပေါ့နော်ရခဲ့တယ်ရခဲ့တဲ့အခါကျတော့မတို့အခုတင်ငန်းချောင်းကြီး
ဒီလိုဆိုတော့စလို့ရတယ်လို့လည်းမတော်ကစဖို့တော့အစီအစဉ်ထားပါတယ်ချန်ယူရီဖြစ်ဖြစ်ဖေဗရူရီဖြစ်ဖြစ်ပေါ့နော်အဲ့လိုဒီအစီအစဉ်ထားတာရှိပါတယ်မတော်ဒီမှာဟုတ်ချော်ဒီဖောင်ဒေးရှင်းမှာမနိုင်ရကတူနေနဲ့မှာပေါ့နော်လောလောဆယ်တာဝန်ထမ်းဆောင်နေပါတယ်လူကွန်မန့်ဆိုလို့မတော်အမရဲ့ကိုဝေလူကျော်ရဲ့မခိုင်နေဝေရဲ့ဟိုဒါဘရိုက်တာစံပြစုလက်ထရူပေးထားတယ်ပေါ့နော်မိနစ်တစ်
က်ကလည်းဖြစ်တယ်အဲဒီလိုမျိုးအစုတစိုက်လဲဟိုချင်းမြင်ထားတာဆိုတော့မားတို့အတွက်ကဒီအသိန်းကြီးဟိုပါပေါ့နော်ဟိုရေရှည်ခိုင်မြဲဖို့ရေဒီအသိန်းကြီးမှလည်းဟိုဘယ်လိုခေါ်မလဲဆိုတော့ဟိုပရအကျိုးအသေးဖို့အတွက်ကိုဟိုတနည်းမဟုတ်တနည်းငါးမှာတာဝန်ရှိသွားပြီမဖြစ်ဖြစ်အောင်ဟို volunteer လုပ်ပေးရမယ်ဆိုတော့စိတ်ကတော့အရန်ရှိရတာပေါ့နော်အဲ့လိုမျိုးဖြစ်သွားလို့အမားလည်းအခုချိန်တီးတော့လုပ်ပေးနေပါတယ်လောလောဆယ်တော့သူကတင်တန်းနေရတော့အများကြီးပဲရုပ်ရှင်လဲပါတော့ဒီအဖွဲ့စီကရုပ်ရှင်ရောဂီတာရောပေါင်းထားတဲ့အဖွဲ့ဖြစ်ပါတယ်ရုပ်ရှင်မင်းသားမင်းသမီးတွေရောဟိုဂီတာဟိုရောတန်တမန်အဖွဲ့တွေလည်းပေးထားတာရှိရပေါ့နော်ပြီးတော့ဒါနိုင်ငံတော်အဆင့်နိုင်ငံတော်အဆင့်ဆိုလို့လည်းပြောလို့ရတယ်ပေါ့နော်။ဘာလို့ဆိုတော့ Hotel မြန်မာ Foundation ရဲ့မနှစ်ကအဝတ်စုပေးတဲ့အခါကျတော့တသက်တာစုဆိုပြီးတော့ဟိုအတိုင်ပင်ခံပုဂ္ဂိုလ်ကိုဟိုဒေါန်ဆန်းစုကြည်ပေါ့နော်အမေစုကိုပေးထားတယ်တသက်တာစုကိုဗီဒီယိုကလစ်လေးလည်းအမေစုကပြန်ရိုက်ပြီးတော့ Hotel Foundation မြန်မာရဲ့အဖွဲ့သူဖွဲ့သားတွေအားလုံးရောဆိုတော့သူကဟိုပေါ့နော်ကျေးဇူးတင်စကားလေးနဲ့မူရီတာစကားလေးကိုဗီဒီယိုကလစ်လေးဟိုဟာဖြစ်တယ်အဲ့ဒါဟိုကျမရဲ့ဝင်ကြီးတွေဟိုအားတွေကအကုန်လုံးလာပြီးတော့ဒီစုကိုယူပေးတယ်ပေါ့နော်ဆိုတော့ဟိုနိုင်ငံတော်အဆင့်လည်းဖြစ်တဲ့အတွက်အမတို့ဟိုလောက်ရတာလည်းပို့ပြီးတော့ဂုံယူတာပေါ့နော်ဒီမှာဂီတရုပ်ရှင်ဖွင့်ထားတဲ့ခါကျတော့ဂီတတင်တန်းနေပါမယ်ရုပ်ရှင်တင်တန်းနေပါတယ်အဲပြီးလို့ရှိရင်အများကြီးပါပဲ management တို့ english or speaking တို့ပေါ့နော်အဲ့ဒါတွေလည်းပါတယ်အဲပြီးလို့ရှိရင်တော်တော်များပါတယ်တင်တန်းကလေဟို page မှာလည်းဟိုဟာတင်ထားတယ်အမကတော့ဟိုအနုပညာသမားတူလည်းဖြစ်တယ်ပေါ့နော်ဂီတရောရုပ်ရှင်ရောဟိုအမနှစ်30ကျော်အမဟိုရန်ခဲ့တဲ့လူတယောက်ဖြစ်ပါတယ်နှစ်30ကျော်မှာအမဂီတရောရုပ်ရှင်ရောလုပ်တဲ့ဒီနေ့ထိလုပ်တာဆိုတော့လောလောဆယ်တော့ဒီမှာဟိုတာဝန်ယူထားတယ်ဟိုဆိုတာပေါ့နော်ဆိုတာထက်ကိုအမကတော့ဟိုတောင်းဆုံနေရာဆောင်ကနေနာယကတယောက်နေနဲ့မအားတော့ပန့်ပိုးပေးရမယ်အတာဝန်ကတော့ရှိနေတယ်အဲဒါကြောင့်မလို့ဥပမာဂီတပြမယ်ဆိုလို့ရှိရင်လေအဆူဘိုင်းဆိုလဲဟိုပါပေါ့အချိန်ဟိုပါပေါ့အားလက်တဲ့အချိန်လေးကိုဖဲ့ပေးပြီးတော့အမဒီယာလေးတွေလည်းဟိုတင်ဖို့ရှိတယ်ပြီးလို့ရှိရင်ဂီတပေါ့အခြေခံဂီတသင်တန်းတို့ဘာလို့လဲအမကိုယ်တိုင်မဆက်နေတဲ့တမီးတွေကဂီတတီးတက်တာဆိုတော့လေအဲဂီတလေးတွေလည်းနည်းနည်းပါးပါးပေါ့ဒီမြစ်ဆရာလေးနဲ့ဟိုဝိုင်းဝန်းပြီးတော့ပေါ့နော်အဲပြပေးဖို့လည်းအမစဉ်းစားထားပါတယ်ပြီးတော့နောက်တစ်ခုကကျတော့အမတိုင်းချက်ချင်းနေရာလေမြန်မာနိုင်ငံချက်ချင်းနေအတင်းတိုင်းချက်ချင်းနေရာအမကစီယုံရီတက်ခွဲမှုဖြစ်ပါတယ်နီးပြပါအမသုံးဖွင့်ပေါ့နော်ဆိုတော့အမဒါလည်းအမတို့ကလည်းဟိုတင်တန်းနေအမြဲတမ်းပို့ချနေတယ်ရဲတက်ရင်းနေပြီးလို့ရှိရင်လမ်းပြတဲ့မော်တော်ဘီကယ်ရဲတွေပြီးလို့ရှိရင်အမတို့ NGO အဖွဲ့တွေအမတို့ပြီးတော့ college bound တို့ပေါ့အမတို့ဒါတစ်နှစ်တခါတော့ပါလေအမတို့ကစာပြနေရတယ်ပေါ့နော်ချက်ချင်းဒီ first aid ပေါ့ရှေးဦးပြုစုချင်းလူနာသေးဆောင်ဒီရဆုဆိုပါတို့အဆုံးပေါ့နော်အဲ့ဒါလေးအကုန်လုံးပြနေရတဲ့လူဖြစ်တဲ့အတွက်ဒီမှာလဲအဲ့ဒီတင်တန်းလေးတွေလှုပ်ဖို့ပေါ့အဲ့ဒါလေးလည်းအမတင်ပြဖို့ဟောပေါ့တင်တန်းပို့ချဖို့ရှိပါတယ်ဘာလို့ဆိုပရဟိတအသင်းဒီ ambulance တွေထွက်တဲ့အခါကျလူနာဘလို့ကောက်ရလေအဲ့ဒါပေါ့ရှေးဦးပြုစုတဲ့အနေနဲ့ဘလို့ကောက်ရလဲဒါလေးတွေလည်းအမတို့တင်တန်းတွေပို့ချဖို့အစီအစဉ်ရှိပါတယ်January လလောက်တော့နည်းနည်းတော့မှန်းထားတာပေါ့နော် January လလည်းလောက်ဖြစ်အမဒီ first aid တင်တန်းနဲ့စဖွင့်မယ်လို့တော့ဥက္ကဋ္ဌတော့ပြောပါတယ်ဒါကတော့ကို့အသင်းသူအသင်းသားနဲ့ပရာဟိတဒီဟိုပါပေါ့
လိုကောင်းလေလက်တွဲတဲ့ဟိုအညီကောင်မောင်တို့မှအဖွဲ့အစည်းတွေရှိရပေါ့နော်တက်ချင်တဲ့လူတွေလည်းဟိုမလိုပေါ့တင်တန်းပို့ချဖို့တော့အစီအစဉ်ရှိပါတယ်အမဈေးရောက်နေပါတယ်ဈေးရောက်နေဆိုတာလေအမကဟိုကိုပိုင်ရကန်းရှိရပေါ့နော်ကိုပိုင်ရကန်းရှိရတဲ့အခါကျတော့မမအကြီးဆုံးကနေပြီးတော့မှအမရပူရာပလိတ်ကနေပြီးတော့မှရကန်းထည်တွေကိုပို့တယ်ဒါမှအဲ့ဒါလောက်တာတော့၄-၅နှစ်ရှိပါပြီလက်ကားတွေဖြန့်နေတာပေါ့ဒါပေမဲ့ live လင်တာကတော့၄-၅လလောက်ပဲရှိသေးတယ်၃-၄လပေါ့၄-၅လလောက်ပဲရှိသေးတယ်ဆိုတော့ live ကလည်းကိုကစားရတာလည်းမဟုတ်ပါဘူးအိမ်ကြီးကအိမ်ပြေမထွက်တဲစီးပွားရေးလေးတွေအားလုံးကလုံနေရတဲ့ခါကျတော့ကိုကလည်းကဲခြေသားလေးတွေကိုလည်းကိုဒီတိုင်းအိမ်ထဲမှာလက်ကားယူမဲ့လူကမရှိရင်ကိုဘာသာကိုလက်လီလေးတွေလည်းဒီလိုပဲရောင်းမယ်ဆိုတဲ့စိတ်ကလေးနဲ့အမဟိုဘယ်လိုခေါ်မလဲဆိုတော့အမရောင်းဖြစ်တာပေါ့နော်ရောင်းဖြစ်တာအခုကပိတ်ထားတာနည်းနည်းလေးရက်နာထားတာတော့နလားဟိုနှစ်ပတ်ပေါ့နှစ်ပတ် sorry ပါနှစ်ပတ်ရှိပါပြီဟိုနိုင်ငံတော်ကဟိုပေါ့ဟိုမြစ်တာရက်ခံတဲ့စာလေးထုတ်ထားတယ်လေ20 21ရက်နေ့ကနေစပြီးတော့နောက်လ5ရက်နေ့ဆိုလားမသိဘူးအဲအဲ့ဒါလေးကတော့ home quarantine lockdown ဆိုပြီးတော့မှဟိုနည်းနည်းလေးမြစ်တာရက်ခံထားတာလေးရှိတာပေါ့နော်အဲအဲ့ဒီအတွက်ပါပဲအဲ့ဒါကိုလေဟိုအဲ့ဒီအတွက်ကိုလည်းလေးစားလို့ဆိုတာကိုလည်းကြောက်တယ်ဟိုကိုဗစ်လည်းကြောက်တယ်ပေါ့နော်ကြောက်တယ်ဟိုလေးစားလို့ဒီဥစ္စာကိုလည်းဟိုလိုက်နာအနေနဲ့ပဲမလေးဟိုနားလိုက်တာပါ9ရက်နေ့ကျော်လောက်မှပဲမပြန်ရောက်မှာပါနော်အဲဘာလို့အခုကဟိုလူနာတွေကလေဟိုညော့သွားတာမရှိဘူးပေါ့နော်တိုးနေတဲ့အခါကျတော့အင်းတိုးနေတဲ့အခါကျတော့ဟိုမကလည်းကိုကိုယ်တိုင်လည်းစိုးရိမ်နေသူများတွေကိုလည်းစိုးရိမ်စေချင်တယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေးလည်းလိုက်နာပြီးတော့မလည်းမထွက်ရဲတာပေါ့နော်ဟုတ်